မင်္ဂလာပါရှင်ကျမတို့တာသနာရေးနယ်ညီချင်းမှုဝင်ကြီးဌာနချီယောင်းကုတေသနာနယ်မြို့သားကြတဲ့ဦးစီးဌာနမြို့သားကြတဲ့ရန်ကုန်ကဦးစီးရရှိဣတနာဖြစ်ပါတယ်ရှင်ဘူဂျုတ်ကြတဲ့နယ်မိတ်ဆက်ပြသည်ရှင်ဘူဂျုတ်ကြတဲ့ဝင်ဝင်ချင်းလက်ရပတ်မှာရှိတယ်ဘူဂျုတ်ကပြတ်ကွက်ကိုတာသီချဆူလာရှင်ဒီကားကဘူဂျုတ်၅လကျော်တာအတုံးကြီးခဲ့တဲ့ကားဖြစ်ပါတယ်ဘီငယ်ရဲ့အမှုဆောင်
इंग्लैंड नाइंगे तो इसलिए कामियों साथ बारे काने बगारो आलों निर्देशाय ताए आसी मिश्रित कोनी पे बारे चे लेशी माँ की काओ मामी तोंगी लो याँ लो था बारे चे चीज़ तो मारे चे ကြည့်ပြီးလို့ရှိရင်ပြလိုက်ပုံသွားကြည့်ချက်ဆိုလာရှင်ပြလိုက်က80ပြင်းမြင့်တဲ့ဘဲဥပုံကံကုန်းကမှာတောင်ဘက်ကိုမျက်နှာမြင်ပြီးတိဆောက်ထားပါတယ်20ရာစုပြီးတုကလည်းရဥရောပစတိုင်အဆောက်အုံဖြစ်ပြီးတော့ဟန်ကိုကနှစ်ဆက်တစ်ခုနှစ်ကဆောက်လုပ်ခဲ့တာမဟုတ်ဘူးအခုဆိုလို့ရှိရင်တက်တန်း92ခုရှိပါပြီရှင်ဘူးရင်းရဲ့ရှောက်လန်းရဲ့အဝင်မြင့်တဲ့စာမှာပြလိုက်ရဲ့ပြလိုက်နှစ်ချက်
ဒီအိမ်မှာဘူချုပ်ကမိသားစုနဲ့အတူ1945ခုနှစ်မေလနေ့ပြီးတော့လုံချန်ခံရတဲ့1946ခုနှစ်မှာဘူချုပ်အောင်ဆန်းထိမ့်မရံမုံရံဒီကြာခံပြီးတော့ရင်းညွှန်ဝယ်ယူခဲ့ပါတယ်ရှင်ဘူချုပ်ကတော့ ਨੇ တာသမီ3ယောက်ကဒီအိမ်မှာဆက်လက်နေထိုင်ပြီးတော့ဒုတိယတာအောင်ဆန်းလင်းရင်းနှစ်
ยินดีเตือนส่งเกเรทางกูอ่านงาสักตัวคุณเนี่ยจีนี่ทันเก็บไว้เช่นทางกูอ่านงาสักงางาสักชักคุณเนี่ยมาหรอผู้เจ้าองค์สันเทียมเปียได้พิษเปียได้สามเดือนเทียบไว้เลยทางกูอ่านงาสักคุณเนี่ยมาหรอผู้เจ้าองค์สันเปียได้ด้วยปีบอกกับพิษงาสักตัวมิวเนี่ยวิสาต้องสามเดือนสุดสัปดาห์ทันเก็บไว้เช่นทางกูอ่านชักเสกคุณเนี่ยจันทร์วันอีละเดือนนี่มาหรอผู้เจ้าองค์สันเทียมเปีย ရှင်ကျမဟာတော့အတူတူအောင်ဖြစ်ပါရဲ့ရှင်ဘုเจ้าအောင်စံဒီပြရက်ကမိမိတက်ပုံကြီးရအောင်ပါရှင်အခုမြေတွင်နေရတာကတော့ဘုเจ้าအောင်စံပြရက်နေရဲ့ထမင်းစားခြင်းဖြစ်ပါရဲ့ရှင်ထမင်းစားခြင်းကိုစောင့်ဝင်လာတာနဲ့ပထမဆုံးမြေတွေ့ရမှာကတော့ဘုเจ้าအောင်စံမိသားစုနဲ့တွေ့ခဲ့တဲ့ငါရောက်ထမင်းစားနိုင်တဲ့ဂလထိုင်းဆဲလုံးပါထမင်းစပွဲရှိပြီပဲဖြစ်ပါရဲ့ရှင်ဘုเจ้าအောင်စံထမင
ဒီနေ့ဆက်သားလေးကိုတွေ့မြင်ရပါတယ်ဖြစ်ပါရဲ့ရှင်။ကိုကျွတ်တို့နေထိုင်ခဲ့စဉ်ကအသုံးပြုခဲ့တဲ့တကယ်ခရယာပြည်ကိုလည်းပြသနာပါရဲ့ရှင်။ကျေးဇူးတင်ပါတယ်ရှင်။
ဒီစီတန်စ်ပေါ်နေတော့ဘုဂျွန်ဆန်နာထောင်ရဲ့ရေဒီယိုတလုံးဘုဂျွန်ဆန်နဲ့ထိုင်စီရဲ့ပလက်ထိုင်ဒီစီတန်စ်ပေါ်နေတော့ဘုဂျွန်ဆန်ဘုဂျွန်ဆန်နဲ့ထိုင်နေတာပုံတော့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 ဘုဂျွန်ဆန်နဲ
ကိုင်းနေလေပါဝင်ပါရရှင်ဒီကိုင်းညီမှာဆိုလို့ရှင်ထောင်ပေါ်၄၀ခုနှစ်ခုနဲ့ဂျန်ဂျွာလီလာလွတ်လပ်ရေးအတွက်အောင်ဆက်နှစ်တီစာတို့ချုပ်ဆိုရင်အင်္ဂလန်တို့အတွက်အိန္ဒိယနိုင်ငံတို့ခေတ္တခဏဝင်ရောက်စဉ်အိန္ဒိယခေါင်းဆောင်ကြီးဂျဝါဟာလာနေဟူကပို့ချိုကိုရိုင်းနဲ့ချုပ်ပြီးလက်ဆောင်ပေးခဲ့တဲ့ကိုင်းညီရဲ့ဖြစ်ပါရရှင်ဒီကိုင်းညီမှာပါတဲ့ဂျီအိုင်အမှတ်အ
ရှင်အခုမြင်တွေ့ရတာတော့ဘူချုပ်ရုပ်ခြံထဲမှာစိုက်ပျိုးရေးပြုလုပ်နေတဲ့ဘူချုပ်ရုပ်တုပုံစံနဲ့စိုက်ခင်းပြခွက်ဖြစ်ပါတယ်ရှင်ချိုးချန်ချူတာရေးအတွက်ကိုယ်တိုင်စိုက်ပျိုးစားတောင်းနိုင်ကြဘူးနမူနာယူစရာဖြစ်ပြတတ်ထားတဲ့ပြခွက်ဖြစ်ပါတယ်ရှင်တရားနေပြီးတော့ပြလိုက်လျှောက်လန်းတိုင်းသွားမယ်ဆိုလို့ရှင်တောင်ဘက်မှာရှိတဲ့ရေခမ်းကနေပြီးတော့ပြလိုက်ထပ်ပေါက်ကိုသွ
Nanga ngao sang bwa ma, mi da su ne a du, nane jo ni thai ni do, cha song jing ti ni thai nghe de di ni u le, wo jo ang san pya da yang gong su bi do, kwen li pya ta ta la kipa le shin. Akku lu, kwen na sa dong ni miya asa ni ni chay ma pi, wo jo ang san pya da yang gong jang u, online exhibition ga ni, shin lin pya ta ke ra u, a pe ji shu ni cha le, break da ji, jesu chu we din shi ba le shin.